จารอวัดตาเนี่ยจ่าเจนเนี่ยบ่เนาะเดี๋ยวจะสึกวัดตาเนี่ยจ่าเจนเนี่ยตกดอกยังใจได้ฮัลโหลมิงลาวาทีนี้เราจะสึกกาดาจ้องเหมียวตีดาแลมายောက်นี่ตีดาแลงาดิมาคู่မျိုးตีดาแลวาตาทุกๆลาพี่ซ่าราบ่เนาะไม่ซ่าราจาพี่สรอวาซ่าแม่ไลค์แค่อูเนาะจาซันตกไปบ่ล่ะจาซันเนี่ยวาตาอตกตะบวยอฉิงชั่วๆเลยเนาะครับจาซันเนี่ยวาตาครับโอเคครับကျွန်တော်တို့အရေးအားကြတော့ဒီမှာသူကကိုယ်စိတ်ကြိုက်ကိုယ့်အကူလိုထဲတောက်ရုံပဲဗောနော်အတွင်းထဲမှာလည်းထိုင်လို့ရတယ်အတွင်းထဲမှာကြာလည်းသူတို့မီးဖို့လေးနေဗောနော်လုတ်ပေးထားတယ်ကျွန်စိကကြာအခုဒီမှာဒီရှေ့မှာလူရှင်တော့ရှေ့မှာထိုင်နိုင်မယ်ဗောနော်ဒီမှာဒါကကြတော့ဝတ်သားနဲ့ကြာစံနေဗောနော်ဒီကကျွန်စိကဝတ်သားနဲ့ကြာစံနေတုတ်တော့ရမ်းကြိုက်တယ်စားကြပါအောင်ခင်ဗျာတို့ထိုးကကြတော့သူကချိုးထားတာ200เนาะဒီတုတ်ချိုးထားတာ200ဒီတုတ်ဒီတိုင်းအဖြောင်းကကြတော့300ပေါ့เนาะအဲ့ဒီမှာကြာတန်းလေးနဲ့စောင့်အောင်မယ်အပေါင်အဲ့ဒါဆောင်300ပေါ့နော်သူကဟုတ်ညာငါဥပိတ်ဟုတ်မာကြဘေးမှာအေးရေးပါလေရရပေါ့နော်ဒါကကောပြန်သိမ်းမဒုထိုးပြန်တို့အစုံရတယ်တုံးချောင်းမှုစားမယ်ပေါ့နော်好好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 ဒီလိုဓာတ်ရကြပါလားခလုံးမျိုးဒီတဲ့နေသူတို့နဲ့ဒီတမ်းမှုနဲ့လည်းရမ်းလိုက်တယ်ပြင်ရမလားကော်ပြန်သိန်းတို့သူကကော်ပြန်လို့လည်းရတယ်ဒီမှာကြတော့ဖန်ကစက်နိုင်လောက်ဆိုစပြီးဆုံးပြီးပေါ့နော်ဒီတမ်းမောင်းတရားလည်းမှဆိုတော့မတည့်ရသူမရှိဘူးဒီမှာတော့တော်တော်လေးသူတို့အတွင်းထဲမှာလည်းဝိုင်းနေအများကြီးပဲပေါ့နော်တဝိုင်းချင်းစီလည်းလူမီးဖို့လေးနဲ့လုပ်ပေးထားပါပေါ့နော်ဆိုတော့ဒီရှေ့မှာထိုင်နေရရင်အတွင်းထဲမှာထိုင်နေရရပါပေါ့နော်အဆင်ပြေရလာပြီးတော့ကြတော့လဲကြုံရင်စားကြည့်ပေါ့နော်မတည့်ရသူလည်းမရှိတော့ပါဘူးစားဖို့ကြမယ်ထင်တယ်ငါဝအောင်နောက်တယ်ဝအောင်နောက်တွေပါရရတယ်ဥပ္ပယ်ဥပ္ပယ်နူးပြီးရသားကောင်းတယ်ဟုတ်ပဲဒီထက်ဒီခံပြန်သိရင်ကြာတပွဲကိုတထောင်ပဲဗောနော်ညီဝသားနဲ့ကြာစံအရောကကြာတပွဲကိုသူက3000ညီမမခေါင်းတုတ်တူပါလို့လည်းရရဲသူက2000ဗောနော်ခေါင်းတုတ်တူပါဆိုပြီးကိုကြိုက်တာပြေးပြီးတုတ်ခိုင်းလို့လည်းရရဲဗောနော်အတုတ်တွေလည်းရရဲဒီပိတ်ကြီးပွေးနေရတယ်
ศร้าเลยยังเกาเนี่ยบ่เนาะนี่จะสิกับโรลียาเราได้เจ้าไม่ยอมดีตีอะไรเนี่ยมาชี้กูมีวัตถุธรรมลาพิซาร์อ่ะอูจิมาจะสิตรงเงินเนี่ยปลาลายตรงเงินเนี่ยเสร็จพิซาร์ลายออกมั้ยดีไซน์นี้มาแล้วจะลงชื่อมีซาจีบ่เนาะแล้วก็เลยมาเลยเปลี่ยนไปแล้วจะได้ส่งจ๋าบ่มั้ยอารมณ์มั้ยตะตา